မင်္ဂလာပါရှင်အစစပီချန်နယ်မှာကြိုဆိုပါရစေဒီနေ့ဖန်ခိတ်ကလေးကိုလွယ်လွယ်ကူကူလုပ်ပြမှာဖြစ်ပါတယ်ကျမတို့မောင်လေးနဲ့ညီမလေးတွေကဖန်ခိတ်လုပ်ပြပါလို့ တကြားနဲ့ကျဲဥတမလာတဲ့နေထားဆိုရင်နွားနို့ထည့်ပါတယ်နွားနို့ကိုဆန်ချင်ကွက်နဲ့တစ်ခွက်130ml ထည့်ပါတယ်ပြီးတော့တမအောင်သေးချာတစ်ဖန်မှွေပေးရမှာဖြစ်ပါတယ်တကြားပါလေးနည်းနည်းလေးလေးကျင်တဲ့အတွက်ကြောင့်ကျွန်မသူ့တွေကိုစားထည့်ပါမယ်ဒီမှာတော့စားကိုလက်ဖက်ရည်စုံအသေးလေးနဲ့လေးဘုံလုံးခန့်ထည့်တယ်ပြီးတော့ဒီမှာဗနီလာအက်ဆန့်လေးပါတစ်စက်လောက် ထည့်ပါတယ်မရှိကမထည့်ရပါတယ်နော်ဒါကတော့စိတ်ကြိုက်ပါပင်အားလုံးကိုတမအောင်တစ်ဖက်မှွေပေးမယ်ပေါင်ပေါင်းလုပ်တဲ့ကြုံမှာအထွေထွေကြုံမှာသူ့ကိုတရ150g ထည့်ကြုံထည့်ပြီးတော့ကိုကဘေကင်းပေါ်ဒါလေးနည်းနည်းထည့်ကျင်နေဆိုရင်လည်းဒါကတော့စိတ်ကြိုက်ပါအဲ့လိုထည့်ရင်တော့နည်းနည်းလေးခက်ပွားပွားဖြစ်တဲ့ဖန်ခိတ်ကလေးရမှာပါကျမတို့ဒီမှာရိုးရိုးဖန်ခိတ်ပဲလုပ်ရမှာဖြစ်တဲ့အတွက်ကြောင့်မလို့ရိုးရိုးအထွေထွေကြုံမဲ့အသုံးပြုခြင်းဖြစ်ပါတယ်သူ့ကိုစကားနဲ့စစ်ချတယ်ပြီးရင်တဖန်ကျမတို့ဒီကြောက်ခောက်တန်လေးနဲ့မှွေပေးရမှာဖြစ်ပ
ရဲ့ပန်ခိတ်အသားကစားလို့မကောင်းပါဘူးရှင်ဒါကြောင့်မို့နည်းနည်းအရင်မပြစ်မခဲပဲနဲ့အနေထားလေးရောက်သည့်အထိကျမတို့မှွေပေးရမယ်အကယ်၍မိမိရဲ့ကြက်ဥကဒီကျမသုံးတဲ့ကြက်ဥထက်ပိုပြီးသိနေရဆိုရင်ဒီနေရာမှာကိုရတဲ့မုန့်နစ်သည်အရင်ပြစ်ခက်ခဲဖြစ်နေပါလိမ့်မယ်နော်ဒါကြောင့်မလို့အကိအဲ့လိုဖြစ်တယ်ဆိုရင်နွားနို့ကိုပို့ပြီးတော့ထည့်ပြီးအသုံးပြုနိုင်ပါတယ်။သွားလုံးမဲ့အိုးကိုပထမအဦးဆုံးစီပါတဲ့တ िश ူးလေးနဲ့လိုက်တုံလိုက်ပါ။မုန်းနစ်ထည့်ပါရယ်။မုန်းနစ်ထည့်ပြီးသွားရင်ခေတ္တခဏဆောက်ဝမယ်။အပေါ်မှာကျမတို့ဘူးစီပေါင်းလေးတွေတက်လာတဲ့အနေထားရောက်ပြီဆိုရင်သူ့ကိုပေါ်နဲ့အောင်လှန်ပေးပါ။ဒီမှာကျမပြောချင်ပါတယ်။တခုကမီးကိုအနေဆုံးတုံးခြင်းအပြင်လာပါရဲ့ဖန်ကိတ်ကိုရမှာပါအကယ်၍မိမြင့်နေဆိုရင်တူတက်ပါတယ်ဒါကိုသတိထားပါရှင်ဖန်ကိတ်ကလေးတွေကတော့အဆင်သင့်ဖြစ်ပါပြီအပေါ်ကနေပြီးတော့ကျမကဂလူကို့စ်တို့မဟုတ်အိုင်ဇင်ရှူဂါလို့ခေါ်တဲ့ဟာကိုအပေါ်ကနေအလှဆင်ခဲ့တယ်ဖန်ကိတ်ကိုကျမတို့မီယိုနီးစ်နဲ့လဲစားနိုင်ပါတယ်နောက်ပြီးတော့ပြားရည်နဲ့လဲစားနိုင်ပါတယ်ဟုတ်ကဲ့အားလုံးပဲအဆင်ပြေမယ်လို့ဆန်ပါတယ် Thank you ပါ